ကျွန်တော်အနေနဲ့ဒီကောင်းပေါင်းကိုဖျက်ပြီးတော့မှအောင်စင်းလက်မှတ်ကိုရအောင်ထုတ်ခဲ့ရတာပေါ့ကျွန်တော်အမြင်ထားတာအောင်စော်လင်းပါဗျာကျွန်တော်အခုလက်ရှိမှာတော့ကျွန်တော်မိုးကိုဆေးရုံကြီးမှာလက်ထောက်ဆောင်တယောက်အနေနဲ့ကျွန်တော်တောင်းထပ်ဆောင်နေပါတယ်ခင်ဗျာကျွန်တော်တို့ကျွန်တော်ဆောင်ဝန်းအောင်နာနှစ်ထောင်ခုနှစ်ကပါလို့အဲ့ဒီခါမှာကျွန်တော်ကဒီအောင်စင်းထုတ်တဲ့ခါမှာကျွန်တော်
clear လုပ်လိုက်ရတယ်ပေါ့ clear လုပ်ပြီးတော့မှဒါနဲ့တပြားဟာကြဒါနဲ့မျိုးစုရတာဆိုဒီမျိုးစုရတယ်လေအဲ့ဒါလေးနဲ့ကျွန်တော်ထုတ်ခဲ့ရတာပေါ့နော်မူရင်းဆိုတာတက်မှတစ်ခေါက်ပဲထုတ်လို့ရတယ်လေပြောရရင်တော့ one နဲ့တာပေါ့ဒါလေးကဒါလေးပြန်ကြည့်တိုင်းကွာအာဦးရုပ်အမှန်မဟုတ်ဖြစ်နေကိုကိုကိုအစ်စ်လို့ခံစားရလူဖြစ်သွားပေါ့ sick butter လူမျိုးဒီကျွန်တော်ဒီကောင်းပေါင်းမြင့်မြတ်တို့အများတန်းကျွန်တော်တို့အမျက်တို့ထားပါတယ်ဒီကောင်းပေါင်းလေးကိုဖြတ်ပေးပါကောင်းပေါင်းလေးကိုဖြုတ်ပေးပါဆိုရင်ပြောရခါကိုမြန့်တကယ်မြန့်လို့ရတဲ့ဟာကြီးကိုစုပစ်ခိုင်းတဲ့ဟာကျတော့တကယ်ကြီးကို one နဲ့ရပါတယ်ဗျကျွန်တော်ညီလေးကြတော့အများကြီးပြောင်းလဲရှိလာပဲဘာသာရဖြစ်တဲ့ဒီစပင်းမျိုးလည်းထားပိုင်ခွင့်နေပေးလာတဲ့အတွက်ကျွန်တော်တို့ဒီပုံစံနဲ့ကျွန်တော်တို့ကျွန်တော်ညီကတော့10နှစ်အောင်စီရင်ထုတ်ခွင့်ရသွားပါတယ်ဗျ10နှစ်ကျော်ကာလမှာပေါ့နော်ဒီစပင်းကိုမဘယ်ပဲနဲ့သူရဲ့ငိုရှိတဲ့ပုံစံအတိုင်းနဲ့ပဲအောင်လက်မကိုထုတ်ပေးတာဆိုတော့ကျမတို့ဘာသာဝင်ကျွန်တော်တို့ကောင်းဆောင်နေကြိုးစားရကြိုးလဲနှက်တယ်နှက်ပြီးတော့ကျမတို့အပေါ်မှာဒီအကြောင်းအရာကိုဆွေးနွေးပြီးမှဒီလိုဆုံးဖြတ်ပေးတယ်အမိကြောင့်ညာစာထုတ်ပေးတယ်ဆိုတာကကျမတို့အထက်အင်မတန်ကိုကြီးမားတဲ့အောင်မြင်မှုတရားရရှိခဲ့ပါတယ်လို့ပဲကျမဆိုချင်ပါတယ်ကျွန်တော်တို့ရောအခက်ခဲတွေရှိခဲ့ပြီးမဲ့လေအခုနောက်ပိုင်းမှာကျတော့ဘာသာချပြီးမဲ့လေပေါ့နော်နိုင်ငံသားတယောက်အနေနဲ့မြင်ပြီးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်